ဇန်နဝါရီလ14ရက်ကနေ20ရက်နေ့ထိတပတ်အတွင်းတနင်္သာရီသတင်းအစီအစဉ်ကိုတင်ဆက်ပါတော့မယ်ခင်ဗျာဒီအစီအစဉ်ကိုဒဝဲဝက်အဖွဲ့သားတွေကစူးစီးတင်ဆက်ထားတာပါဒဝဲမျိုးနားကမောင်မဲရှောင်းရွာမှာဇန်နဝါရီလ17ရက်နေ့ကဘာထူးတက်မတော်နဲ့စစ်ကောင်စီတပ်တို့တိုက်ပွဲဖြစ်ပွားခဲ့ပါတယ်မနေ့9နာရီလောက်မှာနှစ်ဖက်တပ်တွေကလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်ကြတာလို့ဆိုပါတယ်စစ်ကောင်စီတပ်သား30လောက်လိုက်ပါစီးနှင်းလာတဲ့မြေတင်ကားကိုပစ်ခတ်တိုက်ခတ်ရမှာကားကလမ်းဘေးထိုးရက်သွားတယ်လို့ထုတ်ပြန်ထားပါတယ်10မိနစ်လောက်အကြာစစ်ကောင်စီတပ်သားတွေထိခိုက်သေးဆုံးတာတွေရှိခဲ့တယ်လို့ဆိုပါတယ်ဒီလိုပစ်ခတ်မှုဖြစ်ပြီးမောင်မဲရှောင်းရွာထဲကထွက်လာတဲ့အင်အား80လောက်ပါတဲ့စစ်ကောင်စီတပ်ကို drone နဲ့ဘုံတီ၄လုံးကျဲချတိုက်ခိုက်ခဲ့တယ်လို့ထုတ်ပြန်ချက်ကဆိုပါတယ်။တိုက်ပွဲကြောင့်ခရီးသည်တွေနာယီပိုင်းအကြာပြေးမိသွားပြီးနောက်ပိုင်းမှာတော့ဖြတ်တန်းခွေပေးလိုက်တယ်လို့ဆိုပါတယ်။ပြစ်ခတ်မှုအတွင်းအရသားတဦးလည်းဒဏ်ရာအပြင်းအထန်ရသွားသလိုအနီးနားကဒေသခံတွေလည်းထွက်ပြေးကြရပါတယ်။စာသင်ခွင့်မရတဲ့ကလေးတွေအတွက်ပညာရေးပဒီတပင်စိုက်ထူဖို့ရမုံငွေရှာဖွေတဲ့အစီအစဉ်ကိုတဝဲတက္ကသိုလ်ကျောင်းသားများတမကကဦးစီးပြီးပြုလုပ်နေပါတယ်။မြေပြင်အခြေပြုအခြေခံပညာအစီအစဉ်ဟာစာသင်ကျောင်းမဖွင့်နိုင်တဲ့အပြင်အင်တာနက်ဆက်သွယ်ရေးကွန်ရက်အခက်အခဲရှိတဲ့ဒေသကကျောင်းနေအရွယ်ကလေးတွေရဲ့ပညာရေးနဲ့ကျန်းမာရေးအစီအစဉ်တွေအတွက်ရည်ရွယ်ပြုလုပ်နေတာလို့ဆိုပါတယ်။ကျောင်းသားတို့အတွက်ပညာရေးကျန်းမာရေးနဲ့သင်ထောက်ကူကုန်ကြစည်းကိုမြမငွေကျပ်3000သတ်မှတ်ထားတယ်လို့ဆိုပါတယ်အလှူရှင်တွေအနေနဲ့တဝဲတက္ကသိုလ်ကျောင်းသားများတမကရဲ့တရားဝင်လူမှုကွန်ရက်စာမျက်နှာကတစ်ဆင့်ဆက်သွယ်လှူဒါန်းနိုင်တယ်လို့ဆိုပါတယ်အဲ့ဒီအစီအစဉ်ကိုပြီးခဲ့တဲ့နှစ်ကုန်ပိုင်းကစပြီးအကောင့်ထဲပေါ်နေတာဖြစ်ပြီးငွေကျပ်340ရဖို့ရထားတယ်လို့ဆိုပါတယ်လောင်လုံးမြို့ပေါ်ကစစ်ကောင်စီတပ်နဲ့ပြူစောတိစစ်ဆေးရေးဂိတ်တွေမှာခရီးသည်တွေကိုမှတ်ပုံတင်စစ်ဆေးပြီးငွေညှစ်နေတယ်လို့ဆိုပါတယ်။ဒီဇင်ဘာလနောက်ဆုံးအပတ်ကစပြီးလောင်လုံးမြို့တောင်ဘက်ရွာတွေကိုအင်အားအလုံးအရင်းနဲ့စစ်ကြောင်းထိုးတဲ့အချိန်ကစပြီးမှတ်ပုံတင်စစ်ဆေးနေတာလို့ဆိုပါတယ်။ခရီးသွားရာမှာမှတ်ပုံတင်မပါသူတွေနဲ့လဲလှယ်ရမဲ့တပ်မတ်ရဲ့ကြော်နေသူတွေစီကနေတအူးကိုငွေကျပ်3000အထိတောင်းယူနေတာလို့ဆိုပါတယ်ဒီလိုမှတ်ပုံတင်စစ်ဆေးပြီးတင်းကျပ်လာတာကြောင့်ဒေသခံတွေကလဝကရုံကိုသွားပြီးမှတ်ပုံတင်အလူအရက်လုံနေကြရတယ်လို့ဆိုပါတယ်အခုရက်ပိုင်းအတွင်းမှာမှတ်ပုံတင်လဲလှယ်သူအသေးရိုက်သူတွေများပြားလွန်းတာကြောင့်ပြန်လွတ်ခံရသူအချို့လည်းရှိနေတယ်လို့ဆိုပါတယ်မှတ်ပုံတင်ကြီးကငွေကျပ်3000ကနေကျပ်5000အထိဈေးပေါင်နေတယ်လို့ဆိုပါတယ်ရေဖြူမြို့နယ်ကလိန်အောင်မြို့နတ်အိမ်တော်ဒေသမှာရွှေလုတ်သား3ဦးအသက်ခံရတဲ့အပေါ်တက်ဆိုင်တဲ့အဖွဲ့ကဖြည့်ရှင်းချက်ပေးဖို့မိသားစုဝင်တွေကတောင်းဆိုလိုက်ပါတယ်။နတ်အိမ်တော်ဒေသကြောက်လုံးကြီးရွာကလက်လုံလက်စားရွှေလုတ်သားအမျိုးသား3ဦးဟာဒီဇင်ဘာလ18ရက်နေ့ကပန်းမချောင်းဘက်ရွှေကျင်မြို့ထွက်သွားပြီးနောက်ပိုင်းမိသားစုတွေနဲ့အဆက်အသွယ်ပြတ်တောက်သွားတာပါ။အသက်22နှစ်ကနေ52နှစ်အထိအသက်အရွယ်ရှိပျောက်ဆုံးသွားတဲ့အမျိုးသား3ဦးထဲမှ2ဦးကသားအဖတွေဖြစ်ကြပြီးပဲခူးတိုင်းဝေါ်မြို့နယ်ဇာတိဖြစ်ကြတယ်လို့ဆိုပါတယ်။သူတို့ဟာပြီးခဲ့တဲ့3နှစ်လောက်ကတည်းကကြောက်လုံးကြီးရွာကိုပြောင်းရွှေ့လာပြီးရွှေကျင်နေသူတွေဖြစ်တယ်လို့ဆိုပါတယ်။သူတို့ပျောက်ဆုံးနေတာတပတ်လောက်ကြာလာချိန်မှာတော့မိသားစုဝင်တွေကကလိန်အောင်အခြေစိုက်ဒေသကာကွယ်ရေးတပ်ဖွဲ့တစ်ခုဖြစ်တဲ့ Spring ဓမ္မအဖွဲ့အစည်းဆက်သွယ်ပြီးအကူအညီတောင်းခံခဲ့တယ်လို့ဆိုပါတယ်။စပရင်ဓမ္မအဖွဲ့ကလည်းပန်းမချောင်းဘက်တော်နေပြီးပျောက်ဆုံးနေသူတွေကိုရှာဖွေချိန်မှာတော့ကော်တူးလီတက်မတော် KTLA ကရဲဘော်၈ဦးကိုတွေ့ခဲ့တယ်လို့ဆိုပါတယ်။ဒီလိုတွေ့ဆုံချိန်မေးမြန်းရမှာတော့ရဲဘော်တို့ဦးရဲ့ဖုံးထဲမှာပျောက်ဆုံးနေသူတို့ဦးစက်ဖြတ်ခံရတဲ့ရုပ်သံနဲ့ဓာတ်ပုံတွေတွေ့ရတယ်လို့ဆိုပါတယ်။ဒီလိုမှတ်တမ်းတွေတွေ့တဲ့အတွက်အဲ့ဒီရဲဘော်ကိုထိမ့်သိမ်းစစ်ဆေးရာအမှတ်282စစ်ကောင်စီချီလင်းတပ်ရင်းရဲ့တရှူတွေလို့ဆွဆွဲချက်နဲ့ရွှေကျင်တမားအမျိုးသား၃ဦးကိုစက်ဖြတ်လိုက်တယ်လို့ဆိုပါတယ်ကြောက်လုံးကြီးကြေးရွာလူကြီးကတော့အသက်ခံရတဲ့ရွှေလုတ်သား၃ဦးဟာတည်င်းပေးဒလန်လုံနေတာလုံးဝမရှိဘူးလို့ဆိုပါတယ်အခုလိုစက်ဖြတ်ခံရတာနဲ့ပတ်သက်ပြီးတက်ဆိုင်တဲ့အဖွဲ့အစည်းကတရားဝင်ဖြည့်ရှင်းချက်ထုတ်ပြန်ပေးဖို့မိသားစုတွေကမျှော်လင့်နေကြပါတယ်KTLA စကစောတက်မှပြန်ကြားရေးတာဝန်ခံရဲဘော်ကိုချန်းကတော့မြေပြင်ကတိကျတဲ့သတင်းအချက်လက်ရောက်မလာသေးလို့ပြန်ဖြေဖို့အခက်အခဲရှိတယ်လို့ဆိုပါတယ်။ဒ
Dewey Pakapa, a poet coup pite, Dewey Piaucha, Dolan Yi Tapwe, DGRF Ga, Tapwe Win Chauce, Conneu, no tweet, Duare, Lu, Zanawaila, Sangaya Niga, Topian Laibare, DGRF, Tapwe, Taque, Thong Kuga, Yevo Chauce, Conneu Ha, Dizemala, Thongse, Dianiga, no tweet, Duaraba, no tweet, Duare, Yevo Riha, Batu Damarogu, Win Yok Duara Pipi, A Yinkarega Le, Batu Sejone, Mahami, Bubonga, Letwe, Lusong Kede, Yevo Ripite Lu, Suare, No tweet, Dware Yeboriga, NUG, Kokemu, Oma, Manirobe, Batu Damarone, Letwe, Tolan Twabu, No tweet quit, Downalu, DGRF, Yanjayi, Downwakanga, Piovare, DGRF, Tapweka, No tweme, Jongo, No tweet, Nimabe, Dayen Tapweka, Downwashiturego, Adi Baby, Dayawin, No tweet, Geralu, Suvare, DGRF, Dawe Piaucha, Tolan Yi Tapweha, Dawe Apawin, Long Long, Yipu Munerima, Mahami, Bubong Tatwine, Say Yi Lushani, Tapwe the Ku Piapare. Leo Neta, Apo Koti Leo Pumu Kere, Palo Pitu, Kakwe, Apwe, Duta Yen Mugo, Yatugani, Yayi Yanalai Pare, Sanwaila, Sangaya Nega, KNDO Tayen, Kone, Tayemu, Usaune, Apwega, Tatwin, Siwe Lopi, Koti Leo Pumure, Duta Yen Mugo, Yatugani, Tala, Yayi Yanalai Dava, Da Apien, Amyota Nino Ye, Suya, Kakwe, Wunitana, Tanjaye, Comedigale, Sonsan Sesidari, Salo Nirelu, Suvare, Moment in Amatete, let out Neta to Ugo, below PDF, Duta Yemuga, Loton Loni, Dan, Yemajube, the Nat Dene, Yainegere, Apien, Chain Ueda, Chain Chautari, Pulo Kevare. Go to layout, Julonago, way out, Piosure, a chart up where went Ugule, Bayai Kerelu, Suvare, Eddie Piston, Vijau, Bibayau, Taupu, Apuega, Duta Yemugo, Ye, you people, PR, Pigabi, a Yemajuye, Taupu Longa, Yasai Melu, Topian Gebare. Let alone Maro, the Nat Dene, two yak canyare, Tapwe Wingo, a chokani, Lopi Labilu, Suvare. The name Tai Mune, Yang Ming Wen, Yuane, Yipu Ji Yuama, Sikong Si Tane, Pitu, Gakwe, Yi Pubong Tatu, Neye Zetai, Taipue, Pipua Gevare, Sanawaila, Sangayani, Meneka, Sikong Si Tat, Sejongu, Pitu, Gakwe, Yi Pubong Taka, Wen Yau Taikailu, Yang Ming Wen, Yuama, Mine Tose Lau, Taipue, Picadelu, Suvare. Dilo type way pipi maja kemabe, Sikong si taka, kentau lien to see piantan nide a pien, Lenegine, jantan, pika kerelu, Dolan ye tapwe winuga, biovare. Now de yamane maro, Pidu gagwe ye bubong tane, Sikong si tatu, ye pu jiwama, type way tapi kerelu, suvare. Yaomingwe, you are a cheese site, Sikong si tayene, Gamalai, you are a cheese site, Sikong si tayen, duigale, Yaomingwe, you are beku, Lenegine, pika nidelu, suvare. Taipue, Lenegi, Pika Mune, Dida Canui, Luni Enri, Tikamu, Chini, Athi Seguro, Songzan, Mimian Nize, Piabare. Taninta I Munerega, Sevi Shang, Conetangio, Adwe, Sana Yeka, Akeke, Pianibi, Akuni, Lu and Nirelu, Duele, Nini, Sevi Shang, Kuni Bi, Apweka, Dawin Shiduga, Topian, Biosuare. Yepu, Dabala, Panamo Sare, Jiwa, the Seywa Joga, Dida Canary, Sibi, Shawni Jayara, Pibi, Nichi, Sibi, Shawni Yadu, Achule, Bawin Elu Suvare, Leshi Maro, Sibi, Shaw Ui, Miabiabi, Alushin, Neba Nilu, Yeka, Keke, Pianirava, Sekong Si, Dep, Puanama, Shide, Yepu, Jiwa, Maro, Dizamala, Dudia, Apalama, Taibueri, Pipuakelu, Dida Canary, Ten Shaw Niaze, Pipare, Dapien, Taibueme Pipe, Sekong Si, Taka, Yepu, Apawin, Taibue. Pipwali Shide, Yuari Beku, Lenegine, Majakana, Pikali Shide, Due, Dida Kanwiga, Yuagu, Mapian Yebe, Sibi, Shawni Jayase, Pipari. The Nenta Yimune, Pidu, Gagui, Apwe, Tencho, Didaga, Yuadria Ma, Dida Kanwi, Wampia, Wansho, Yoga, Pipwa Nijavare, Akula Sambanga, Sabi, Pipwa Nida, Pipi, Yuama Shide, Lu Uye, Chose, Yakai Nola, Pipwa Gedelu, Suvare. Longchong Yi, Chi and Ya, Yua Amigo, Tetuan Pio Sura, Mashibi Me, One Pier, One Shaw, Pinide, Yuaha, Tanin Tai Yi, Mene, Manima Wima, Dishidalu, Suvare, Tao Yi, Dwe, Miyigu, Juchebi, Matau Jare, Dwe, Yoga, Pijara, Pibi, Let the Law Maro, Sigudamu, Can You Nidu, Se Ula, Shinivare, Duro Dwe, Sewa Lu Ache, Shinilo, Tanin Tai Yi, Mune, Pidu, Gakui, Apuene, Chesebi, Luran Pijabule, Akuni, Donkan Tavare.
ကောတောင်းမျိုးနယ်ထဲကခရင်ခွကျွန်းသားမှာပလဲမွေးမျိုးမဲ့ဧရိယာတိုးချက်ဖို့စစ်ကောင်စီကစီစဉ်နေပါတယ်။ကောတောင်းမျိုးကလည်းနှစ်နာရီလောက်လေးစီပီးသွားရတဲ့ခရင်ခွကျွန်းရဲ့အရှေ့မြောက်ဘက်ရှိရေပြင်ဧရိယာနေရာ90ငါးအီကမှာပလဲမွေးမျိုးရဲ့စီမံကိန်းလုပ်ဖို့လှုပ်ဆောင်နေတာပါ။ငလုံးလက်ဖက်ကျွန်းမှာပလဲမွေးမျိုးရဲ့လုပ်ကိုင်နေတဲ့ပြည်စုံထက်မြက်ကုမ္ပဏီက အခုတိုးချဲ့လုံမဲ့လုပ်ငန်းကိုလှုပ်ဆောင်မယ်လို့ဆိုပါတယ်။အခုလိုပလဲမွေးမှုကိစ္စနဲ့ပတ်သက်ပြီးဇန်နဝါရီလ၁၁ရက်ကဇာရဲကြီးကျွန်းအခြေစိုက်အမှတ်50ရှစ်ရေးတဲ့စခန်းမှာဒေသခံတွေနဲ့ကုမ္ပဏီတာဝန်ရှိသူတွေတွေ့ဆုံခဲ့ကြပါတယ်။မြန်မာနိုင်ငံမှာပလဲမွေးမှုရေလုပ်ကိုင်နေတဲ့ကုမ္ပဏီ12ခုရှိပြီးအဲ့ဒီကုမ္ပဏီအားလုံးဟာမြေကျွန်းစုမှာတည်ရှိပါတယ်။ ဒေသခံစလုံးတိုင်းရင်းသားတွေကတော့ဝန်စာရေးအတွက်ရေလုံငန်းလုပ်ကိုင်မှုအခက်တွေ့လာလို့ပလဲလုပ်ငန်းတွေတိုးချဲ့တာကိုမလိုလားဘူးလို့ 2020 ပြည့်နှစ်တုန်းကလက်မှတ်ရေးထိုးတောင်းဆိုခဲ့မှုပါတယ်။အခုလိုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ။တောတာရှင်များအချမ်းမှချမ်းသာပြီးကပ်ဘေးအပေါင်းမှဝေးနိုင်ကြပါစေလို့ဒဝဲဝက်ဝိုင်းတော်သားများကဆုမွန်ကောင်းတောင်းလိုက်ပါတယ်ခင်ဗျာ။